ဒီနေ့မှာက MCTC ကနေဒီ Excel ရဲ့ red tag ကိုဘယ်နေရာတွေမှာအသုံးပြုလို့ရလဲဆိုတာကိုပြပြပေးမှာပါအဲ့တော့ Excel ရဲ့ red tag ကိုဘယ်လိုနေရာအသုံးပြုလဲဆိုတော့ red tag ကဘယ်လိုလုပ်ပေးရလဲပြောပြမယ်ပေါ့နော်အဲ့တော့ red tag ကကြာဘာလုပ်ပေးရလဲဆိုတော့ဒီ Excel ရဲ့ set ကွက်နဲ့ဒီ Excel ရဲ့ set ကွက်နဲ့ဒီသူ့ထဲမှာရိုက်မဲ့စာသားနဲ့ကို fit ဖြစ်အောင်လုပ်ပေးတာပေါ့နော် fit ဖြစ်အောင်ဆိုတာကအဝင်ခွင့်ကြားဖြစ်အောင်လုပ်ပေးတာအဲ့တော့ဥပမာဘယ်လိုလဲဆိုတော့ဒီမှာဒီ H2 ဆိုတဲ့ set ကွက် selection ထောက်ထားတယ်เนาะ H2 ဆိုတဲ့ set ကွက်မှာဆိုရင် product code ဆိုတဲ့စာသားရှိတယ်အဲ့တော့အဲ့ဒီ product code ကဘယ်လိုဖြစ်နေလဲဆိုတော့အကုန်လုံးအဝင်ခွင့်ကြားဖြစ်မနေဘူးဒီ set ကွက်ထဲမှာ product code ပဲမြင်ရတယ် code ကိုမမြင်ရဘူးအဲ့တော့နှစ်ခုလုံးကိုသူအဝင်ခွင့်ကြားဖြစ်အောင်ပေါ့เนาะဘယ်လိုလုပ်ပေးမလဲဆိုတော့ red tag ကလေးသုံးကြည့်လိုက်မယ်အဲ့တော့ကို red tag ဖြစ်စေခြင်းနဲ့ set ကွက်ကို select မှတ်ပြီးရင်ဒီ home menu တွေကဒီ alignment group တွေကဒီ red tag ကိုရွေးပြီးပေါ့နော်ဒါဆိုရင်သူအဝင်ခွင့်ကြားဖြစ်သွားတယ် product code နှစ်ခုလုံးကိုသူအဆင်ပြေအောင်ပြပေးတယ်ပေါ့နော်အဲ့တော့ဒီ set ကွက် red tag သုံးထားတာမသုံးထားလားသိချင်ရင်ဒီ set ကွက်ကို select မှတ်အဲ့တော့ဒီခုနကဒီ red tag ကို selection လေးဖြစ်နေရပေါ့နော်အဲ့ဒါဆိုရင်ဒါ red tag သုံးထားတာနောက်တစ်ခုဒီ first name သူလည်းဒီမှာကြည့် red tag က selection ဖြစ်မနေ red tag သုံးမထားအောင်เนาะအဲ့တော့စာသားတွေကလည်းသူပေါ်ခြင်းလို့ပေါ်နေတာအဲ့တော့ red tag သုံးကြည့်လိုက်မယ်အဲ့တော့ဒီလိုလေးအဝင်ခွင့်ကြားဖြစ်အောင်ပေါ်ပေးတယ်ပေါ့နော်အဲ့တော့ပြီးတော့နောက်တစ်ခုဒီဟာတွေလည်းအကုန် red tag လည်းလုပ်လိုက်မယ်နော်ဒီကျန်တဲ့ဟာတွေအဲ့တော့ကိုဖြစ်စေခြင်းနဲ့ red tag လုပ်ချင်တဲ့ set ဘက်ကို select မှတ်ပြီးရင် red tag ကလေးကိုရွေးပေးလိုက်ထောက်ပေးလိုက်အောင်ပဲပေါ့နော်အဲ့တော့ဒီဟာတွေကတော့ alignment တွေကတော့ကိုကြတဲ့လိုချိန်လို့ရတယ်ပေါ့နော်လှအောင်ဒါဆိုရင် center ပေးလိုက်မယ်ပေါ့နော်အဲ့ဒါ red tag ကလေးဖြစ်အောင် red tag ဘယ်လိုသုံးရလဲဆိုတာပြပေးတာပါဒီ Excel ရဲ့ဇာတ်တွေပေါ့နော်စီးရင်ဇာတ်တွေလုပ်တဲ့အခါမှာဒီအမြင်လေးတွေလှနေတဲ့ဟာမှလည်းဒါကိုကပို့ပြီးတော့အလုပ်လုပ်လို့ကောင်းတာပေါ့နော်ကျွန်တော်ပြပြပေးရပါ